notice that there won't be a keyboard. You have to notice that you won't be a keyboard. We want it and it will be a keyboard. And we have to notice that we have a keyboard.ตะวันเองมาตะวันไอ้ลูกไอ้แค่นี้เนี่ยใส่แล้วจุ่มด้วยแกอ่ะพี่เออฮัลโหลแม้นสวยเจอรู้ฮัลโหลยีไปไปใจเนี่ยกูอชาสะยงตาชินสะยงอ่ะสิตาชินอ่ะสะยงอยู่เลยคือว่าชีไปไม่ได้กูเจอรู้ปิดมีท่าเลยเออไอ้ลูกปิดมีเนี่ยเจอรู้อ่ะไม่จ้าอยู่เลยดีสะยงอ่ะชาสะยงอ่ะเยอะเลยอ่ะကျောင်းသားလိုလူကြီးမပီးမပီးမပီးပြစ်တာပိတ်ထားလို့ပြည်ပြည်ပို့ဆိုတဲ့အနေနဲ့ဆိုလို့သမွေးပါတယ်နေပြည်ပြည်တယ်ပါဆိုရင်ဒီလူပေါင်း400ကျော်အကုန်လုံးကဒီလိုပဲမွေးပါတယ်မှာဒီလိုမွေးပါတယ်မှာကြာရှည်တန်းထွက်နေရတဲ့အတွက်ဒီနေ့လည်းလို့မဟုတ်တော့ဘူးသူတို့ရဲ့ဖြစ်ရှင်းမှုညှိနှိုင်းမှုမပြေလေဒီအချိန်ကာလပတ်လုံးမှာဒီကျမ်းမာရေးကိုဖိခိုက်လာတယ်ပေါ့နော်အားကြောင့်လည်းပဲကျွန်တော်တို့ကအဲကျမ်းမာရေးကိုလည်းပဲငဲ့ကွက်ပြီးတော့အစီအမြဲပြည့်စည်ခြင်းနဲ့ပေါ့ကလေးတွေကျမ်းမာရေးကိုစီခိခိုက်လာတဲ့အခါမျိုးကြောင့်စီမံပြန်လေးပြည့်စည်ခြင်းနဲ့ဆန္ဒပါတယ်ကျွန်တော်သားသား14000ကိုခြေကန်သားသား14500နဲ့3000ထိကျူတောင်းခဲ့ပါတယ်ကျူတောင်းတာကိုလက်ရှိနေထားမှာဆိုရင်ကျွန်တော်ရှိရနေရနေစနေပြီးဒီနေ့ထိတိုင်ပဲဆန္ဒပြဒီစဉ်ညီသက်ဆောင်တဲ့ဆန္ဒပြတောင်းဆိုတယ်။ဒါပေမဲ့ကျွန်တော်တို့စပြေဘက်ကနေပြောအဆင်မပြေဘူး။တို့ပြနိုင်ဆိုတဲ့အကြောင်းပြောခဲ့တယ်။အခြားဆက်ရုံနဲ့ရှင်းလိုက်မှဆိုရင်ကျွန်တော်ဆက်ရုံကအခုဆိုရင်ဒီကြီးအရွယ်မဲ့ဆိုရင်ဇန်းနယ်လုံးနေတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ကနေပြော14500ဆက်ကနေ3000အထိပါအတိအကျမဟုတ်ပဲနဲ့အတူချော့သဘောမျိုးလေးနဲ့ပဲတောင်းဆိုခဲ့တာ။အဲဆိုရင်ကျွန်တော်တို့အလိုအလိုအခြေခံလားကအတူချော့လေးမဲ့ဆိုရင်ဒီကနေ့ကတူးချော့လေးပုံမှန်ငူကြည့်ပြီးတော့ကျွန်တော်တို့ရဲ့ပူရီဂျီဘီတက်လာမယ်။အဲ့ဟာရေးဆိုရင်ကျွန်တော်တို့အလုပ်သမားအားလုံးကလည်းဒီထပ်ပြီးတော့အဆင်ပြေလာမယ်ပေါ့ဗျာ။အဲ့လိုအဆင်ပြေလာမယ်ဆိုရင်ကျွန်တော်တို့တို့ကတော့ပြောစရာမရှိဘူးပေါ့။အလုပ်သမားဘက်ကရောလုပ်ရှင်ဘက်ကရောမနစ်နာကြည့်စင်အောင်ဆိုတော့ဒီမန်နေဂျာတွေနဲ့ပြန်ချာညှိနှိုင်းခဲ့တယ်။ဒါတို့ကနေလက်မခံခဲ့ဘူး။သူတို့ကမပေးနိုင်ဘူးဆိုတဲ့အနေအထားမျိုးကိုပြောတယ်ပေါ့အမြင်နဲ့လောက်သမားတွေဖြစ်စေအောင်လောက်သမားအားလုံးဖြစ်စေခြင်းဆန္ဒတော့ဒီအခြေခံလာတာလေတခုလည်းတုံတောင်းတုံးပြီးရုံလေးနဲ့ညီမယ်သူတို့ကျင့်တတ်တယ်ပေါ့အဲ့ဒီဟာလေးကိုအဓိကထားပြီးဆိုတာကျွန်တော်တို့ရှိတဲ့နေရာနေပြီးတော့ဆက်ပြီးတော့ဆန္ဒပြတာဆိုပြီးအချိန်မှာကျွန်တော်တို့ကညညနေညနေရုံနေရတာညနေနေရတာလေဖြည့်ရှင်းပြီးအတိုင်းဖြစ်ရှင်ပြီးဆိုလို့အစပြေဒီနေ့ဆိုရင်ကျွန်တော်တို့ဒီနေ့23ရက်နေ့မှာ23ရက်နေ့ဒီနေ့မှာကျွန်တော်တို့ဆီကိုကျွန်တော်တို့အနိုင်ဝင်းနေရကြည့်တဲ့ခမ်းမာနေပါဆီကိုပဲခမ်းမာနေပါဒူတရားရှင်တိုင်းချုပ်ပြောင်းရဲ့ကုသနိုင်ဦးရဲ့ကျွန်တော်တို့ဘယ်လိုဘာကိုစလဲရဲ့ဆီရောလို့ရှိတယ်ဒီဝင်ပြပါလေအဲ့လိုစီးရောကျင်းပါတဲ့အချိန်မှာအလုပ်အလုပ်ရှင်ဘက်ကလည်းပြလိုက်ပဲနဲ့အလုပ်သမားဘက်ကလည်းပြလိုက်ပဲနဲ့ဒုတိယညနေကတော့သူကဒီကလေးတွေကိုအခြေခံလာတာညမှာကြီးကြီးတနည်းတစ်ထောင်တော့သားဖြစ်စေပြာပြိပေးမယ်ဆိုရင်အလုပ်ရှင်အလုပ်သမားတွေဘက်ကအဖြစ်ပြေးနိုင်မလားမေးခဲ့အလုပ်သမားတွေဘက်ကအလုပ်သမားကိုယ်စားတွေဝေးလိုက်တဲ့ခါအလုပ်သမားကိုယ်စားတွေအားလုံးကလည်းပဲအခြေခံမှုရှိပါတယ်အဲ့လိုဆိုရင်တော့ကျွန်တော်တို့ဘက်ကအခြေခံမှုရှိတယ်သူတို့ဘက်ကလည်းပဲအများမနစ်တာတဲ့သဘောမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကလည်းလက်ခံကျင့်တတ်ပြီးတယ်အဲ့ဒါကိုတတိယနေမျိုးကျွန်တော်တို့အဲ့ဒီလိုအဲ့လိုဒီသားမျိုးဆိုရင်သူတို့ဘက်ကလည်းပဲမတို့ပြနိုင်ဘူးပေါ့ကျွန်တော်တို့လက်ခံတော့လည်းပဲသူတို့ကလက်မခံဘူးလက်မခံတဲ့အတွက်ဒီပြည်သားရေးဘုံကြောင့်ကနေပြီးတော့ပြည်ကြောင့်ကနေပြီးတော့ပြောအောင်ပြောဒါဆိုရင်ကျွန်တော်ခုံသမားလေးရုပ်ကို25ရက်နေ့ဒလာ25ရက်နေ့တနာရီမှာပေါ့ခုံသမားလေးရုပ်ရဲ့ဆုံးဖြတ်ချက်ကိုပဲခံယူပြီးတော့ကျွန်တော်ရှင်းဆက်သွားမှာပေါ့နော်ကျွန်တော်တို့ကလည်းပဲဟုတ်ပါတယ်ဥရီနဲ့ဥရီဖောင်ထဲမှာပဲဖြတ်တည်ပြီးတော့ဥရီဖောင်ထဲကဥရီဖောင်ထဲကနေပြီးတော့ပဲဖြတ်တည်ပြီးတော့ကျွန်တော်တို့ဆိုရင်အလုပ်အဲ့ဒီနေ့ဆိုရင်ကျွန်တော်ခုံသမားလေးရုပ်နဲ့ပါပြီးတော့ဖြည့်ရှင်းနေတဲ့အချိန်မှာဒီကိုယ်တိုင်ဆက်နှစ်ဦးဖြည့်ရှင်းနေတဲ့အချိန်မှာကြံရှိနေတဲ့အလုပ်သမားဝန်ထမ်းတွေကဆက်ရုံပြင်မှာမဟုတ်တော့တဲ့အချိန်မှာဒီဆက်ရုံရဲ့လုပ်ငန်းခွင်မှာမရဘူးတော့အေးမိမိရဲ့တာဝန်ကိုကျေမွန်ဆောင်ရွက်လောက်ကန်ဆောင်ရွက်မယ်လို့ကျွန်တော်တို့ဘက်ကနေပြီးတော့ဒီကြာရေး
င်းမှုချုပ်ကိုအမျိုးအစားကိုပြောခဲ့ပါတယ်။အမျိုးအစားတို့အနေနဲ့ကတော့ဒီကျွန်တော်တို့ကိုဒီလုပ်ငန်းကိုဝင်ရောက်ဖို့ဆိုတော့ကလေးတွေကိုလုပ်ငန်းဝင်မှာဝင်ရောက်ပြီးတော့အေးအေးဆေးဆေးမြေတားကိုကျွန်တော်ဆန်းဆောင်ပေးရတော့